င်္ဂလာနံနက်ခင်းပါရှင်ဒီကနေ့မနက်၈နာရီတရနေ့ကိုကျမရှင်မင်းထွန်းနဲ့ကျမမြတ်သက်မှုကတင်ဆက်ပေးသားမှာဖြစ်ပါတယ်ရှင်ပထမအဆုံးအနေနဲ့တင်ဆက်ပေးခြင်းနဲ့ပြည်တွင်းသတင်းတွေမှာတော့မလေးရှားနိုင်ငံကထောက်ပံ့ပစ္စည်းတွေစစ်တွေစစ်ကမ်းကိုရောက်ရှိလာတဲ့သတင်းမြန်မာနိုင်ငံကုန်စည်ပြောက်ပွဲနဲ့ဆွေးနွေးပွဲများဆိုင်ရာလုပ်ငန်းအသင်းဖွဲ့စည်းလိုက်တဲ့သတင်းချင်းလူမျိုးအလိုက်အမျိုးသားအဆင့်နိုင်ငံရေးဆွေးနွေးပွဲချင်းပြည်နယ်ထန်တလန်မြို့မှာကျင်းပမယ့်သတင်းအပအဝင်တခြားစိတ်ဝင်စားစရာကောင်းတဲ့ပြည်တွင်းသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်။မလေးရှားနိုင်ငံကလူရန်ထောက်ပံ့တဲ့ပစ္စည်းတွေရခိုင်ပြည်နယ်စစ်တွေမျိုးကိုရောက်ရှိလာပြီးရခိုင်ပြည်နယ်အစိုးရအဖွဲ့ကတစင်ထန့်ဝေပေးသွားမယ်လို့သိရပါတယ်။မနေ့ကညနေပိုင်းကရောက်ရှိလာတာဖြစ်ပြီးဆန်အိတ်6000၊ခောက်ဆွဲကြောက်ဖာ1400ကျော်၊ရေတန့်ဖာ900ကျော်၊မိုးကောင်အိတ်တွေနဲ့တခြားအသုံးဆောင်ပစ္စည်းတွေပါဝင်ပါတယ်။ပစ္စည်းတွေကိုပြည်내အစိုးရအဖွဲ့ရဲ့အစီအစဉ်နဲ့ဘူတီတောင်မောင်တော်စစ်တွေပောက်တော်မြေပုံစတဲ့မြို့နယ်တွေကဒုက္ခသည်တွေကိုဖြန့်ဝေပေးသွားမယ်လို့အစိုးရအဖွဲ့ကတည်ရပါတယ်။မလေးရှားနိုင်ငံကလူရန်နဲ့ထောက်ပံ့ပစ္စည်းတွေဟာအခုလ9ရက်ကရန်ကုန်မြို့တီလဝါစိတ်ကန်းကိုရောက်ရှိခဲ့တာဖြစ်ပါတယ်။ဒီသတင်းကိုတော့စစ်တွေသတင်းတောင်မျက်ဝေကပေးပို့ထားတာပဲဖြစ်ပါတယ်ရှင်။ရွှေတကုံစီတော်ပေါ်မှာပြန်တန်းနေတဲ့မောင်းသူမဲ့ယင် drone တွေကိုပြစ်ချဖို့အတွက် anti drone ကိုငွေကျပ်သိန်း320ကျော်နဲ့ဝယ်ယူထားပြီးဖြစ်တယ်လို့ရွှေတကုံစီတော်ဂေါ်ဘကအဖွဲ့တွေကသိရပါတယ်။ anti drone ဝယ်ယူထားမှုနဲ့ပတ်သက်ပြီးရွှေတကုံစီတော်ဂေါ်ဘကအဖွဲ့တာဝန်ရှိသူတူကအခုလိုရှင်းပြပါတယ်။ anti ရှိတဲ့အကြောင်းကတော့နှစ်ချက်ရှိပါတယ်။ကျွန်တော်တို့ရဲ့တာသနာနေမြေပေါ့လေဒီရှေးဟောင်းနေမြေမှာဒီ drone တွေနဲ့ဒီပစ္စည်းတွေဖြုတ်တာတို့เนาะဒီထီတော်ကြီးမှာဆိုရင်လည်းတမိုးရှိတဲ့ပစ္စည်းတွေအများကြီးရှိတယ်။အဲ့ဒီ drone ကအဲ့ဒီပေါ်မှာတွားရင်လာရင်နဲ့ပဲဖြစ်ဖြစ်မတော်တဆပဲဖြစ်ဖြစ်အဲတမင်တက်တက်ပဲဖြစ်ဖြစ်ဒီမှာထိခိုက်တာတွေထိတော်ကြီးမှာရှိတဲ့ဒါရတနာပစ္စည်းတွေပျက်စီးတာတွေမဖြစ်အောင်ကျွန်တော်တို့ကတားမြစ်ထားတာဖြစ်ပါတယ်။နောက်တစ်ချက်ကတော့ကျွန်တော်တို့ဖျားကူဟိုဒါကျန်တဲ့အဖွဲ့စည်းတွေကလည်းဒါ target အနေနဲ့လောက်ထားတာရှိပါတယ်။ဘာသာရေးအရ target လောက်ထားတာရှိတဲ့အတွက်အဲတမန်နေတွေရောဒါလူစုလူဝေးနဲ့ရှင်းနေအချိန်မှာဒီ drone နဲ့ဟလာအန်ရပေးတာတွေအမျိုးမျိုးလုပ်နိုင်ပါတယ်အဲဖောက်ခွဲပြက်စီးတာတွေလုပ်နိုင်တယ်လို့ဟလာအစိမ့်တို့ဟလာ acid တို့ဒါတွေနဲ့လည်းအမြင်ကြီးကနေပြီးတော့ဒါလုပ်ကျွန်တော်တို့ရဲ့ဒါအခမ်းအနားတွေပြက်စီးအောင်လုပ်နိုင်ပါတယ်ဒါကြောင့်ကျွန်တော်တို့ကဒီ drone ကိုဒါအန်ရရှိတဲ့အတွက်ဒါလူကြီးတွေကလည်းတားမြစ်ခံတဲ့အတွက်ကျွန်တော်တို့ကတော့ design မှတ်မှတ်ပဲဒီ drone နဲ့ပတ်သက်ပြီးတော့အဲတားမြစ်တာတွေပိတ်ပင်တာတွေဒီလိုပဲ anti drone နဲ့ပြစ်ချတာတွေကျွန်တော်တို့ဆောင်ရွက်လျက်ရှိပါတယ်ခင်ဗျာလက်ရှိရွှေကုံစီရောပရဝံအတွင်း drone ပြန်တမ်းမှုဟာနိုင်ငံခြားခီးသွားတွေကပြန်တမ်းမှုအများဆုံးဖြစ်ပါတယ်။ပြစ်ချပြီးဖြစ်တဲ့ drone တွေကိုလာရောက်ထုတ်ယူနိုင်ပေမဲ့ပျက်စီးမှုတွေကိုတာဝန်ယူမှာမဟုတ်ဘူးလို့သိရပါတယ်။ရွှေကုံစီရောဂေါ်ဘကအဖွဲ့အနေနဲ့ drone တွေစတင်အသုံးပြုကြတဲ့ကအနည်းငယ်ရှိတယ်လို့သတ်မှတ်ထားတဲ့အတွက်ပရဝံနဲ့ဝင်ရောက်ပြန်တမ်းဝင်ကိုပိတ်ပင်ထားတာဖြစ်ပါတယ်။မောင်းသူမဲ့ယင် drone တွေကိုပြစ်ချနိုင်တဲ့ anti drone ကို2016ခုနှစ်နှစ်ကုန်ပိုင်းမှာဝယ်ယူခဲ့တာဖြစ်တယ်လို့သိရပါတယ်ရှင်။မြန်မာနိုင်ငံကုန်စည်ပြပွဲနဲ့ဆွေးနွေးပွဲများဆိုင်ရာလုပ်ငန်းအသင်းဖွဲ့စည်းလိုက်တဲ့တဲ့ရင်ကိုသတင်းတောက်ရဲထက်ကျော်ကပြပို့ထားတာပဲဖြစ်ပါရဲ့ရှင်။ဟုတ်ပါတယ်အသင်းတာဝန်ရှိသူတွေကဖေဖော်ဝါရီလ22ရက်နေ့က UMFCCI မှာစာနယ်ဇင်းတွေကိုအတည်ပြုလိုက်တာပါ။အသင်းရဲ့လုပ်ငန်းစဉ်တွေနဲ့ပတ်သက်ပြီးဥက္ကဋ္ဌဦးမျိုးတန်းကကုလိုပြောပါတယ်။အဲ့တော့ကုန်စည်ပြပွဲနဲ့ဆွေးနွေးပွဲများဆိုတာကဒါနိုင်ငံတကာရဲ့ဒီကုန်သွယ်မှုမြင့်တင်ရေးအတွက်မရှိမဖြစ်လိုအပ်တဲ့ဒီပေါ့နော်လုပ်ငန်းတရဖြစ်တယ်။အဲအင်းကြီးနိုင်ငံနဲ့ဒေသတွင်းနိုင်ငံတွေမှာကြည့်မယ်ဆိုလို့ရှိရင်ဒီအထွေအစည်းတွေကလွန်ခဲ့တဲ့10နှစ်ကျော်ကလေးကဒီအသင်းအဖွဲ့တွေထောင်ပြီးသားအငယ်တို့ကအခုမှစရတာဟုတ်။ဘာလို့အငယ်တို့အသင်းအနေနဲ့ဒီလိုနိုင်ငံကကွန်ပျူတာပွဲတွေကိုပေးလို့တာမှာအငယ်တို့ဒီမှာ2နှစ်3လနှစ်လောက်ပဲရှိသေးတယ်။ဆိုတော့အခုမှအဲ့တော့မှဒီလုပ်ငန်းလုပ်တဲ့ဒီလုပ်ငန်းစတာမှာလုပ်တဲ့လုပ်ငန်းလုပ်တဲ့ဘဝတူချင်းတွေစုစည်းပြီးတော့အသင်းစာပြီးတည်ထောင်ကြတယ်။အတင်းအနေနဲ့ပြည်ရင်းကုန်စည်ပြပွဲတွေကျင်းပရမှာကြုံတွေ့နေရတဲ့နေရာလိုအပ်ချက်တွေကိုစီဝါကုတန်ဝန်ကြီးဌာနတိုင်းဒေသကြီးအစိုးရအဖွဲ့တို့နဲ့ပူးပေါင်းပြီးကူညီဖြည့်ရှင်းပေးသွားမယ်လို့အတင်းရဲ့ဥက္ကဋ္ဌဦးမျိုးတန်းကဆက်ပြောပါတယ်။ဂျာမနီတို့ဟလာနောက်ဒီပြင်သစ်တို့အမေရိကတို့ကတကယ်လည်းမလာသေးလို့ပေါ့နော်။ဒီလိုနိုင်ငံကြီးတွေရဲ့နေပြီးတော့အင်္ဂလိပ်စီကိုဖြည့်ဖြည့်နဲ့ဒီလိုမျိုး industry တွေ exhibition industry ဝင်လာမယ်ဆိုအင်္ဂလိပ်လက်ရှိရှိတဲ့ venue နဲ့ဘယ်လိုမှမလာဘူး။ဒါလည်းအင်္ဂလိပ်ရှေ့မှာဒီတက်ဆိုင်ရာအစိုးရဒေသကြီးနဲ့ညှိနှိုင်းပြီးတော့အကြေအသေးအနေနဲ့စီဝါကူတန်းနဲ့တော့လကောက်တက်ဆိုင်ရာဟိုလာဒီတိုင်းဒေသကြီးဆိုရတယ်တော့ညှိနှိုင်းပြီးတော့သူတို့နဲ့ပူးပေါင်းဆောင်ရွက်မယ်သူတို့လည်းလိုအပ်တဲ့ဟာတွေအကြေအကျဉ်းချန်ပေးမယ်နိုင်ငံကမှာအကြေအတွေ့ချုံနေရတဲ့အနေအထားတွေကိုလည်းသူတို့ကိုလည်းအကြေအပြန်ပြီးတော့ report တွေပြန်ဖိဖက်ပြန်ပေးမယ်အဲ့လိုပြီးပြင်းနဲ့အကြေအတို့ဒီနောက်တစ်ချိန်မှာအကြေအတို့နိုင်ငံကအဆင့်တန်းပြီးတဲ့ဒီ convention center တွေဒီ venue ကြီးဖြစ်လာအောင်အကြေအတို့ပူးပေါင်းဆောင်ရွက်သွားမယ်လို့အကြေအတို့ရည်ရွယ်ချက်ထဲမှာပါပါတယ်
ပြည်တွင်မှာကုန်စည်ပြပွဲတွေအတွက်တမရော်ခံမှာမြန်မာအီဗန်ဘတ်နဲ့မြန်မာကွန်မရှင်စင်တာတို့ကအဓိကအားထားနေရတဲ့အတွက်နောက်နှစ်နှစ်အတွင်းပြပွဲနေရာအသစ်တွေပေါ်ပေါက်နိုင်အောင်ဆောင်ရွက်နေတယ်လို့အသင်းရဲ့တွဲဘက်အထွေထွေအတွင်းရေးမှူးဒေါခိုင်နွေသိန်းကပြောပါတယ်အဓိက reporting ministry ကတော့ဟိုစားပေါ့နော်စီပါကူတန်ဝန်ကြီးဌာနဖြစ်ပါတယ်။နောက်ပြီးတော့ဟိုဒီရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ဖြစ်ပါတယ်။အဲ့တော့ကျမတို့နောက်ပြီးတော့ကျမတို့ UMFCCI နဲ့လည်းဟိုညီနောင်ဟိုအသင်းဝင်ကျမတို့ဖြစ်နေတာဖြစ်တဲ့အကြောင်းမယ် UMFCCI ကတောင်းရှိတဲ့လူကြီးတွေကိုလည်းတင်ပြဆွေးနွေးပါတယ်။အဲ့တော့ဒီကျမတို့တွေမကောက်ဘူး။ဟိုဒီဟိုပေါ့နော်သက်ဆိုင်ရာဝန်ကြီးဌာနသက်ဆိုင်ရာအဖွဲ့အစည်းတွေကိုကျမတို့ဒီ venueအနေထားလေးတွေကိုဆွေးနွေးတင်ပြပါရယ်ဒါပေမဲ့ဟိုပေါ့နော်ကျမတို့တည်တဲ့လောက်ကလည်းပဲလက်ရှိမှာဟို venue အသစ်တွေပေါ်ပေါက်လာမယ့်အနေထားရှိပါတယ်သို့တော့အခုချက်ချင်းတော့မဟုတ်သေးဘူးပေါ့ရှင်နောက်လာမယ့်နှစ်နှစ်ကြာလို့ရှင်တော့ဟို venue အသစ်ကြီးတွေပေါ်လာမယ်မြန်မာနိုင်ငံကုန်တယ်များနဲ့စက်မှုလက်မှုလုပ်ငန်းရှင်များအသင်းချုပ်ရဲ့စတန်နေရနှစ်စဉ်ပြည်တွင်းကုန်စည်ပြပွဲပေါင်း80လောက်နဲ့ပြည်ပမှာလာရောက်ပြသတဲ့ကုန်စည်ပြပွဲပေါင်း60လောက်ပြုလုပ်လျက်ရှိရလို့သိရပါတယ်ခင်ဗျာချင်းလူမျိုးလိုက်မြို့သားအဆင့်နိုင်ငံရေးဆွေးနွေးပွဲကိုချင်းပြည်နယ်ထန်တလန်မြို့မှာဖေဖော်ဝါရီလ29ရက်ကနေမတ်လ1ရက်နေ့အထိကျင်းပသွားမယ်ဆိုတဲ့သတင်းကိုတော့သတင်းတောက်တင်ထက်ကတင်ဆက်ပေးမှာဖြစ်ပါရဲ့ရှင်။ဟုတ်ပါတယ်ဆွေးနွေးပွဲမှာချက်ချက်ကိုဆွေးနွေးသွားမှာဖြစ်တယ်လို့ချင်းဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဦးငိုင်စော့ကပြောပါတယ်။ဖေဖော်ဝါရီလ21ရက်ကပြုလုပ်တဲ့ချင်းလူမျိုးလိုက်မြို့သားအဆင့်နိုင်ငံရေးဆွေးနွေးပွဲသတင်းစာရှင်းလင်းပွဲမှာအခုလိုပြောကြားခဲ့တာဖြစ်ပါတယ်။အဓိကကတော့ကျွန်တော်တို့နိုင်ငံရေးကောင်းစဉ်အောက်ကနော်ကျွန်တော်တို့ဆွေးနွေးရမယ့်အချက်ရှိချက်ရှိပါတယ်အဲ့အချက်ရှိချက်မှာကျွန်တော်တို့ကြံပြင်ပြောရမယ်ဆိုရင်တော့အချုပ်ချာအနာ၃ရက်ကိစ္စနော်တန်းသူငင်မြမှုကိစ္စနော်ကျွန်တော်ဒီဘာပြောမလဲဘာသာရေးကိုအခြေမခံတဲ့နိုင်ငံဖြစ်လာဖို့အစတဖြစ်မှာနော်နော်ဒီမိုကရေစီရေးနဲ့ကြားမှတန်းသူရေးကိစ္စအစတဖြစ်ပေါ့ကောင်းစဉ်၈ခုရှိပါတယ်အဲ့ဒါကိုအဓိကဆွေးနွေးမှာပါချင်းလူမျိုးလိုက်မျိုးသားဆင့်နိုင်ငံရေးဆွေးနွေးပွဲကိုချင်းမျိုးသားနိုင်ငံရေးဆွေးနွေးမှုပူရဲကော်မတီကဦးဆောင်ကျင်းပမှာဖြစ်ပြီးချင်းကိုယ်စားလှယ900လောက်ပါဝင်ဆွေးနွေးသွားမှာဖြစ်တယ်လို့ချင်းရက်ဖက်လူ့အဖွဲ့အစည်းညှိနှိုင်းရေးမှူးစလိုင်းကျုံးလျံထောင်းကပြောပါတယ်။ဥပပေါင်းပြီးတော့ကျွန်တော်တို့လုပ်ဖို့ချင်းချင်းလေးကိုကျွန်တော်တို့လုပ်ခဲ့ကြတာဖြစ်ပါတယ်။ဒီမှာကျွန်တော်တို့ကြည့်မယ်ဆိုရင်ကျွန်တော်တို့ဒီချင်းမျိုးသားတက်ဦးပါပါတယ်။ချင်းနိုင်ငံရေးပါတီများပါတယ်။ချင်းရက်ဖက်လူ့အဖွဲ့အစည်းများပါပါတယ်။အဲ့တော့ချင်းနိုင်ငံရေးပါတီများလို့ကျွန်တော်တို့ပြောတဲ့အခါမှာဒီမှာနိုင်ငံရေးပါတီစုစုပေါင်း9ခုပါပါတယ်။အဲ့ဒီမှာကျွန်တော်တို့ဒီအရှိုချင်းမျိုးသားပါတီချင်းဒီမိုကရေစီအဖွဲ့ချုပ်ချင်းမျိုးသားဒီမိုကရက်တစ်ပါတီချင်းတိုးတက်ရေးပါတီတိုင်းသားလူမျိုးစုများဖွံ့ဖြိုးရေးပါတီခူမီခမီအမျိုးသားပါတီဇော်တိုင်းသားဒေသဖွံ့ဖြိုးရေးပါတီဆိုတဲ့ပါတီ9ခုပါဝင်တော့သွားတဲ့ဟာဖြစ်ပါတယ်ဆိုတော့ကျွန်တော်ချင်းပါတီများ9ခုရဲ့ချင်းမျိုးသားတက်ဦးရဲ့ချင်းရက်ဖက်လူအဖွဲ့စည်းရဲ့စုပေါင်းတော့ကျွန်တော်တို့ဒီချင်းမျိုးသားနိုင်ငံရေးဆွေးနွေးမှုဥတွဲကော်မတီဆွေးနွေးပွဲမှာအစိုးရတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းနိုင်ငံရေးပါတီနဲ့ရက်ဖက်လူ့အဖွဲ့အစည်းတွေပါဝင်ဆွေးနွေးသွားမှာဖြစ်တယ်လို့ချင်းမျိုးသားတက်ဦးဗဟိုလုံမှုဆောင်ကော်မတီဝင်ပူရန်ကွန်ကျော်ကပြောပါတယ်။ပါဝင်ရမှာကတော့အစိုးရဖက်ရောပြီးတော့ချင်းရက်ဖက်လူ့အဖွဲ့အစည်းတော့ပါဝင်မှာဖြစ်ပါတယ်။ဆိုတော့ကျွန်တော်တို့ကနေပြီးတော့ဘယ်လိုခွဲလိုက်လဲဆိုတော့ဟို900တဲမှာ CNF ကနေ150ဖိတ်ဟို150ဖိတ်ဆိုတဲ့နေရာမှာ CNF ကြီးပဲလာမယ်ဆိုတော့မဟုတ်ပဲနဲ့ CNF နဲ့ဖိတ်ချမယ်ပုံကိုရောပေါ့နော်150ဖိတ်မယ်ဒါလည်းမြို့နယ်အသီးသီးကိုဖိတ်ရအောင်ဖြစ်ပါတယ်အဲ့ဒီလိုပဲဟိုချင်းနိုင်ငံရဲ့ပါတီတွေကနေလည်း150ဖိတ်ဒါလည်းမြို့နယ်အသီးသီးကိုဖိတ်ရအောင်ဖြစ်ပါတယ်ပြီးတော့ဒီချင်းရက်ဖက်လူဖွဲ့စည်းတဲ့150ဖိတ်ပေါ့အဲ့ဒီကိုယ်ဖွဲ့စည်းရကိုယ်ဖိတ်တဲ့လူတွေကနေပြီးတော့ဟိုတချို့အရေးကြီးတဲ့ပုံကိုတွေဟိုပါဝင်တက်ပါဝင်ထားတဲ့ပုံကိုတွေမကြံရလေအောင်ဆိုပြီးတော့ပူတွဲကော်မတီကနေပြီးတော့ဟိုပုံကို50ဦးကိုဖိတ်ချဖို့ကိုယ်စည်းတော့50ဦးဖိတ်ချဖို့ကျွန်တော်ခွေတာပါတယ်ချင်းလူမျိုးလိုက်မျိုးသားအဆင့်နိုင်ငံရေးဆွေးနွေးပွဲကထွက်လာတဲ့သဘောထားတွေကိုသက်ဆိုင်ရာလုပ်ငန်းကော်မတီနဲ့ပြည်ထောင်စုငြိမ်းချမ်းရေးဆွေးနွေးမှုပူးရဲကော်မတီ UBDJC တို့ကတဆင့်ပြည်ထောင်စုငြိမ်းချမ်းရေးညီလာခံ21ရာစုပင်လုံကိုတင်သွင်းသွားမှာဖြစ်တယ်လို့သိရပါတယ်ဒီသတင်းကိုဝင်ပွားခံကပေးပို့ထားတာဖြစ်ပါတယ်ကျွန်တော်ကတော့တင်ထပ်ပါရှမ်းပြည်နယ်တောင်ပိုင်းမိုင်းကန်မြို့ကိုစံဝဲဖြည့်ဆိုဖို့လာရောက်စဉ်ရင်းမတော်တဆဖြစ်ပြီးစေကူတာမှုခံယူနေရတဲ့ចောင်းသားចောင်းသူတွေကျန်းမာရေးကောင်းမွန်ရင်ဆောင်မွေးပြန်လည်ဖြည့်ဆို့ခွင့်ပြုသွားမှာဖြစ်တယ်လို့ရှမ်းပြည်နယ်အစိုးရအဖွဲ့စီမံကိန်းနဲ့စီးပွားရေးဝန်ကြီးဦးစိုးညွန့်လင်းက Fiplus ကိုပြောပါရယ်။နောက်လာမယ့်နှစ်တွေမှာအကြောင်းသားအကြောင်းသူတွေအခုလိုဒုက္ခမရအောင်စာစစ်ဌာနတွေတိုးချဲ့ဖွင့်လှစ်ပေးသွားမယ်လို့လည်းပြောပါရယ်။အခုလ20ရက်နေ့ကလွန်လင်းခိုင်မိုင်းကင်မြို့နယ်စာစစ်ဌာနကိုဆောင်မွေးဝဲဖြည့်ဆို့ဖို့လာရောက်ကြတဲ့ဟန်ငိုင်းကျေးရွာအုပ်စုအလားကခွဲကအကြောင်းသားအကြောင်းသူတွေလိုက်ပါလာတယ်။ထော်လာကြီးလေးလုံးတို့ရင်ဟာတောင်ကွေ့မှာ break ပေါက်ပြီးလမ်းဘေးတောင်ဆောင်ကိုဝင်တိုက်မိခဲ့တာဖြစ်ပါတယ်။အ
ไอ้โลตัยมีเกราจังไล่ปาลาได้25อูเนี่ยจองตาจองตู4อูเนี่ยยินมองตอูตีส่งเก๋บาเดที่ไก่ตันยายาชิเก๋เดจองตาจองตูรีมีบารีเนี่ยสยามมาสุสุบอง14อูโหล้วนเล่นเคียนซีหยงตินทาบีตันยาเปี้ยนแทนเนี่ย3กูรอตองจีสัสสันทวนซีหยงกูปู่ส่งทาเก๋ดาဖြစ်ပါတယ်ကျန်ဦးကတော့တန်ရအနေငယ်သာရရှိခဲ့တာကြောင့်ရွာကိုပြန်သွားတယ်လို့သိရပါဗျ။တိတ်ဆုံးသွားတဲ့ចောင်းသားចောင်းသူတွေအတွက်လည်းရှမ်းပြည်နယ်အစိုးရအဖွဲ့မှထောက်ပံ့ကြေးပေးအပ်သွားမယ်လို့ဝင်ကြီးဦးစိုးညွန့်လွင်ကပြောပါတယ်ရှင်။ငွေဆောင်ကမ်းခြေမှာဆောက်လုပ်မဲ့ Weekend Home လို့ခေါ်တဲ့ငွေဆောင်အင်အားစီမံကိန်းမှာလုံချင်းအိမ်တွေကိုအရစ်ကျစနစ်နဲ့ကြိုတင်ရောင်းချပေးသွားမယ်လို့သိရပါဗျ။ရန်ကုန်မြို့မှာဒီလ25ရက်နဲ့26ရက်နေ့တွေမှာရောင်းချပေးသွားမှာဖြစ်ပြီးတက်မရက်2ရက်မှာဝယ်ယူမယ်ဆိုရင်ပုံမှန်ဈေးနှုန်းထက်25ရာခိုင်နှုန်းဈေးလျှော့ပေးမှာဖြစ်တယ်လို့တာဝန်ရှိသူတဦးကပြောပါတယ်ကျွန်တော်တို့အဲ့ဒီမှာရောင်းချမဲ့ဈေးနှုန်းက CView Plot ဆိုလို့ရှိရင်ကျွန်တော်တို့ဒီ50မျက်နှာစာ50နောက်ကို85ပဲဆိုလို့ရှိရင်တော့ကျွန်တော်တို့3980ခန့်မှရှိပါတယ်ကျွန်တော် normal plot တိဆိုရင် CView မမြင်ရတဲ့ plot တိဆိုလို့ရှိရင်တော့3900ခန့်မှရှိပါတယ်ဒါကတော့လက်ရှိ promotion မှာရောင်းချမဲ့ဈေးနှုန်းနေပေါ့နော် promotion မှာဝယ်မယ်ဆိုရင်လည်းငွေဆောင်မျိုးကလောလောဆယ်တော့ကျွန်တော်မီးမရရှိသေးဘူးမီးမရရှိတဲ့အတွက်ကျွန်တော် generator and ကျွန်တော် parkage တွေကျွန်တော်ခင်းပေးပါမယ်3020ခန့်ပတ်တမ်းပါတယ်ဒီအခွင့်အရေးတွေကိုလည်းရရှိမှာဖြစ်ပါတယ်တကယ်လို့ဒီမှာမဝယ်ဘူးဆိုရင်တော့ကျွန်တော်တနင်္ဂနွေနေ့နောက်ပိုင်း26ဒီနောက်ပိုင်းဆိုလို့ကျွန်တော်ထင်တယ်ကျွန်တော်တို့ BOD ရတပလော့ကိုအနည်းဆုံးကျွန်တော်တို့ရာခိုင်နှုန်း20အစိတ်လောက်တော့ကျွန်တော်တက်သွားမှာပါ။ဘာကြောင့်လဲဆိုတော့ဒီကွန်မြူစီတစ်ခုကတော့ရာခိုင်နှုန်း20အစိတ်မှကျွန်တော်အကျိုးမြတ်မရဘူးဆိုရင်လည်းကျွန်တော်တို့ကဟိုဝန်ထမ်းစရိတ်နဲ့တခြားဟိုစရိတ်တွေနဲ့ကအက်ဒမင်စရိတ်တွေနဲ့ကအဆင်မပြေပါဘူးခင်ဗျာ။ဒီအင်ယာစီမံကိန်းကိုပင်လယ်ကမ်းခြေအနီးပင်50အမြင့်ရှိတဲ့မြေနေရာ68ဧကကျဲဝန်းနဲ့တောင်ကုန်းပေါ်မှာတိဆောက်သွားမှာဖြစ်ပြီး2018ခုနှစ်ဧပြီလမှာစတင်နေထိုင်မှာဖြစ်တယ်လို့သိရပါတယ်ရှင်။ညောင်မြမြို့နယ်ကဝက်ကြီးွာအခြေခံပညာအထက်တန်းကျောင်းကအကြောင်းဆရာကြီးဟာကျောင်းသားအချို့ကိုအလိုမတူပဲဒမတာနဲ့ဆန့်ကျင်တဲ့လိင်တူဆက်ဆံခဲ့တယ်လို့တင်ကြားခဲ့တဲ့အတွက်အခုလ20ရက်နေ့ကတွားရောက်ဖမ်းဆီးခဲ့တယ်လို့ညောင်မြမြို့မှရေစကန်မှစကန်မူအင်မင်သိန်းက 5+ ကိုပြောပါတယ်။ပြီးခဲ့တဲ့ပညာသင်နှစ်ကတက္ကသိုလ်ဝန်ထမ်းဆောင်မွေးပွဲကိုမြောင်းမြမြို့ပေါ်မှာတွားရောက်ဖြေဆိုခြင်းကျောင်းဆရာကြီးနဲ့အတူကျောင်းသားတချို့အတူအိတ်ခဲရမှာအလိုမတူပဲပြုကျင့်ခဲ့တာဖြစ်တယ်လို့တင်ကြားထားခဲ့တာပါ။အဲ့လိုပြုကျင့်ခံရတဲ့ကျောင်းသားတွေကကျောင်းသားတအူကမြောင်းမြမြို့မှာရေစကန်မှာတရားလိုပြုတိုင်တန်းလာတာကြောင့်အခုလိုဖမ်းဆီးစစ်ဆေးခဲ့ရတာဖြစ်ပါတယ်။လက်ရှိမှာကျောင်းဆရာကြီးကိုမြောင်းမြမြို့မှာရေစကန်ကရသတက်ကြီးဥပဒေပုံမှန်389နဲ့အမှုဖွင့်စစ်ဆေးနေတာဖြစ်တယ်လို့မြောင်းမြမြို့မှရေစကန်ကပြောကြားသွားခဲ့ပါတယ်ရှင်။ပြည်တွင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ဆက်လက်ပြီးတော့နိုင်ငံတကာသတင်းတွေကိုတမှုကတင်ဆက်ပေးပါလားရှင်။ကျေးဇူးပါယမီ။တင်ဆက်ပေးသောနိုင်ငံတကာသတင်းတွေကတော့မြောက်ကိုရီးယားမှာအင်္ဂလိပ်စာတင်ကြားပို့ချနိုင်မဲ့ CIA လိုအပ်နေတဲ့သတင်း။အီရန်မှာမောင်းသူမဲ့လေယာဉ်မောင်းနှင်ကွေ့တားမြစ်ပိတ်ပင်လိုက်တဲ့သတင်းအပအဝင်အခြားစိတ်ဝင်စားဖွယ်ရာနိုင်ငံတကာသတင်းတွေကိုရှုစားကြရမှာပဲဖြစ်ပါတယ်ရှင်။မြောက်ကိုရီးယားနိုင်ငံဟာအင်္ဂလိပ်စာတင်ကြားပို့ချနိုင်မဲ့ဒီပနိုင်ငံတွေကဆရာဆရာမတွေကိုငှားရမ်းဖို့ကြိုးပမ်းနေတယ်လို့စပုတ်နစ်သတင်းမှာဖော်ပြထားပါတယ်။ကျုံရဲမျိုးတော်ကတိတ်ပန်တဲ့ဤပညာတက္ကသိုလ်ကအင်္ဂလိပ်စာဆရာတွေလိုအပ်နေတာပါ။နိုင်ငံတွင်းအင်္ဂလိပ်စာသင်ကြားပေးနိုင်မဲ့ဆရာဆရာမတွေလိုအပ်နေတာနှစ်ပေါင်းများစွာကြာနေပြီလို့ဆိုပါရယ်။အဲ့ဆရာဆရာမတွေဟာလည်းမြောက်ကိုရီးယားနိုင်ငံအတွင်းနှစ်ပေါင်းများစွာနေထိုင်နိုင်ရမယ်လို့ဗြိတိန်နိုင်ငံအလုပ်ရှာဝက်ဘ်ဆိုက်တစ်ခုမှဖော်ပြထားပါရယ်။မြောက်ကိုရီးယားမှာတက္ကသိုလ်အင်္ဂလိပ်စာဆရာဖြစ်လာရောက်လျှောက်ထားလို့သူတွေကဘယ်ဘာသာရပ်မှမစိုးမာစတာဘွဲ့ရရှိထားရမယ်လို့ဆိုပါရယ်။ဒါပြင်အခြေခံကြောင်းဒါမှမဟုတ်တက္ကသိုလ်ကောလိပ်တွေမှာအင်္ဂလိပ်စာသင်ကြားမှုတွေအထွေအကျုံအနည်းဆုံးတစ်နှစ်ရှိရမယ်လို့သတင်းမှာဖော်ပြထားပါတယ်ရှင်။ဆက်လက်ပြီးတော့သွားတွေကိုအသုံးပြုပြီးပကြီးရေးဆွေးနေတဲ့အာဖဂန်နိုင်ငံသူမင်းကလေးတဦးရဲ့အကြောင်းကိုတင်ဆက်ပေးချင်ပါတယ်။ရိုဘဘာမိုဟာမက်ဒီဆိုတဲ့အဲဒီဆဲကျော်သက်မင်းကလေးဟာမွေးရပါယောဂတစ်မျိုးကြောင့်ခြေလက်အင်္ဂါတွေကိုအသုံးမပြုနိုင်မဲ့စုတ်တံကိုသွားနဲ့ကိုက်ပြီးပကြီးရေးဆွေးနေရပါအဲ့ဒီတဲ့နဲ့တပ်ပုံတွေဟာ Facebook လူမှုကွန်ရက်တေပေါ်မှာပြန့်နှံ့လာခဲ့ပါတယ်။လောလောဆယ်မှာရူဘာဘာဟာအသက်18နှစ်ရှိပြီးအာဖဂန်နစ္စတန်နိုင်ငံကဘူးမြို့တော်မှာနေထိုင်ပါတယ်။ခြေရီလက်တွေကိုအသုံးမပြုနိုင်ပေမဲ့သူ့မှာစိတ်အားထက်သန်မှုပင်ကိုစွန့်ရင်နဲ့ကိုယ်ဘဝကိုတန်ဖိုးထားမြင်လို့သူဖြစ်တယ်လို့လည်းချီးကျူးမှုတွေထွက်ပေါ်လာပါတယ်။ဘဝမှာပြောင်းလဲလို့မရတဲ့အရာဟာဝေးဖွားခြင်းနဲ့တည်ဆုံခြင်းသာဖြစ်ပြီးကျန်တဲ့အရာအလုံးဟာပြောင်းလဲနိုင်တယ်လို့ရူဘာဘာကပြောပါတယ်။သူရဲ့မိဘတွေကသူ့ယောဂအတွက်အမျိုးမျိုးကုသဖို့စူးစမ်းခဲ့ပေမဲ့ဆရာဝန်တွေကဘာမှမတတ်နိုင်ခဲ့ဘူးလို့ဆိုပါတယ်။
အခုချိန်မှာတော့သူဆွဲခဲ့တဲ့ပကြီကအရှိန်အတွက်ဟာ80ကျော်နေပြီလို့ Sportnet သတင်းမှာဖော်ပြထားပါတယ်ရှင်။အီရန်နိုင်ငံရဲ့မြို့တော်တီဟီရန်မှာမောင်းသူမဲ့လေယာဉ်မောင်းနှင်မှုကိုတားမြစ်လိုက်ပါတယ်။တိုင်းပြည်လုံခြုံရေးအကြောင်းပြချက်နဲ့တားမြစ်လိုက်တာပါ။မကြာသေးခင်လပိုင်းနေ့အတွင်းမှာအစိုးရရဲ့ကန့်သက်တားမြစ်နေမြေတွေနာမှာမောင်းသူမဲ့လေယာဉ်နှစ်စီးတွေ့ရှိခဲ့တာကြောင့်အာဏာပိုင်တွေကပြစ်ချခဲ့ပါတယ်။အီရန်နိုင်ငံရဲ့အလီပိုင်းနဲ့လုံခြုံရေးကိုတာဝန်ယူရတဲ့ဗိုလ်ချုပ်ကြီးအလီရီဇာရာဘီကတော့မောင်းသူမဲ့လေယာဉ်တွေမှာတပ်ဆင်ထားတဲ့ကင်မရာတွေဟာအစိုးရကန့်သက်တာမြင့်နေရာတွေကိုတရားမဝင်ထောက်လဲနိုင်ခြင်းရှိတာကြောင့်စိုးရင်ရတယ်လို့ပြောပါတယ်။ဒီဇင်ဘာလတုန်းကလည်းအီရန်နိုင်ငံရဲ့ဘာသာရေးအုပ်ဆောင်အရာတိုလာခါမေနီရဲ့နေအိမ်နားကက်လာတဲ့နိုင်ငံပိုင်ရုပ်တံလိုင်းကမောင်းသူမဲ့လေယာဉ်တစ်စီးကိုအာဏာပိုင်တွေကလေယာဉ်ပစ်တနက်နဲ့ပစ်ချခဲ့မှုတွေလို့ AP သတင်းမှာဖော်ပြထားပါတယ်ရှင်။အခုဆက်လက်ပြီး Guinness ကမ္ဘာစံချိန်တွေကထူးဆန်းအံ့ဩပွဲစံချိန်တချို့ကိုစူးစီးတင်ဆက်ပေးကြပါတယ်။နံပါတ်1နေရာအတွက်ရွေးချယ်ထားတာကတော့လူခန္ဓာကိုယ်အရေးပြားတွေကိုဘလောက်ထိဆွဲဆက်နိုင်လဲဆိုတဲ့စံချိန်ဖြစ်ပါတယ်။ Gary Turner ဆိုတဲ့အမျိုးသားတဦးဟာသူ့အရေးပြားတွေကို6လက်မကျော်လောက်အထိဆွဲဆက်ပြသနိုင်ခဲ့တာကြောင့်1999ခုနှစ်မှာအရေးပြားဆွဲဆက်ပြနိုင်ဆုံးလူသားအဖြစ် Guinness စံချိန်တင်ခဲ့ပါတယ်။Check this out. Oh. Oh my, turn around, girl. Let them see you behind as well. Just. Have you ever seen anything? More, Gary, give me some more. Did you? But. Now that is what. Go on then.နောက်ထပ် Guinness စံချိန်တစ်ခုအနေနဲ့ကမ္ဘာလက်သည်အရှိဆုံးအမျိုးသားတဦးရဲ့အကြောင်းကိုတင်ဆက်ပေးချင်ပါတယ်။ Sherida Taylor ဆိုတဲ့အိန္ဒိယအမျိုးသားကြီးတဦးရဲ့ဘဲဘက်လက်လက်သည်တွေရဲ့စုစုပေါင်းအရှိဟာပေ30နီးပါးရှိပါတယ်။အဲဒါကြောင့်1952ခုနှစ်မှာကမ္ဘာလက်သည်အရှိဆုံးအမျိုးသားအဖြစ် Guinness စံချိန်တင်နိုင်ခဲ့ပါတယ်။ Find out if his nails had grown substantially and the answer is most definitely yes.We're very pleased with the photos and I think it will be a fabulous addition to the next. နောက်ထပ်စံချိန်တစ်ခုကတော့လူတွေအများဆုံးပါဝင်တဲ့ဒိုမီနိုပွဲကြီးဖြစ်ပါတယ်။2016ခုနှစ်ကတရုတ်ကုမ္ပဏီနှစ်ခုပူးပေါင်းပြီးလူပေါင်း 2,000 ကျော်ပါတဲ့ဒိုမီနိုပွဲကိုပြုလုပ်ခဲ့တာပါ။မွေရာကြီးတွေနဲ့ပူးတဲ့ချီထားတဲ့လူတွေဟာတယောက်ပေါ်တယောက်လဲကျသွားတာကိုမြင်တွေ့ရမှာဖြစ်ပြီးကမ္ဘာလူအများဆုံးပါဝင်တဲ့ဒိုမီနိုပွဲအဖြစ်အမှတ်တမ်းဝင်သွားပါတယ်။ရေစုံနေတဲ့တီရှပ်အင်ဂျင်တွေကိုအများဆုံးဝှက်ပြပြီး Guinness စံချိန်တင်ထားသူကတော့ဂျာမနီနိုင်ငံသားစစ်ပယ်ဖြစ်ပါတယ်။2013ခုနှစ်ကပြုလုပ်တဲ့ Guinness စံချိန်တင်ပွဲတစ်ခုမှာတစ်မိနစ်အတွင်းရေစုံအင်ဂျင်ခုနှစ်ထဲဝှက်ပြနိုင်ခဲ့တာပါ။ So, jetzt geht es los. Carsten Doktor Krön. Und da springt er direkt über in die XXL T-Shirts, hat ein paar ausgelassen. Es flutscht nicht so einfach. Bekleidet, es gibt...die Medaille und das Zertifikat. အခုနောက်ဆုံးတင်ဆက်ပေးခြင်းနာကတော့တစ်မိနစ်တွင်လက်ဖြောင်းအများဆုံးတီးနိုင်တဲ့စံချိန်ဖြစ်ပါတယ်။အရင်နေ့ဒီဇင်ဘာလကဂျပန်တက္ကသိုလ်ကျောင်းသားဖြစ်တဲ့ဖူဂျီမူရာဟာတစ်မိနစ်အတွင်းလက်ဖြောင်းအကျဉ်းရင်196ကျိန်အထိတီးပြနိုင်ခဲ့ပြီး Guinness စံချိန်တင်ခဲ့တာဖြစ်ပါတယ်။အခုတင်ဆက်ပေးခဲ့တာတွေကတော့ Sportnet သတင်းမှာဖော်ပြထားတဲ့ထူးခြားအံ့ဩပွဲ Guinness စံချိန်တွေပဲဖြစ်ပါတယ်။ဆက်လက်ပြီးတော့ကြန့်ရှိနေသေးတဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးကြပါမယ်ရှင်။ဝင်ကြီးချုပ်ဘိုဟူစလက်ဆိုဘောကာကစက်မှုနဲ့ကုန်သွယ်ရေးဝင်ကြီးကိုရှာရုကထုတ်ပေးလိုက်ပါတယ်။စက်မှုဝင်ကြီးမလက်တာဟာအစိုးရရဲ့ဖုန်းပေလျှော့ချရေးအစီအစဉ်ကိုထောက်ခံအားပေးခြင်းမရှိတာကြောင့်ရှာရုကထုတ်ပေးလိုက်တာလို့ဝင်ကြီးချုပ်ဆိုဘောကာကမင်းကောင်သတင်းစာရှင်းလင်းပွဲမှာပြောပါတယ်။စမုဝင်ကြီးမလာတဲ့ဥဆောင်တဲ့စမုနဲ့ကုံတော်ရဲ့အရာရှိတွေဟာဥရောပတမကအဖွဲ့ဝင်နိုင်ငံတွေမှာဖုန်းပေနှုန်းထားရှော့ချရေးဆုံးဖြတ်ချက်ကိုဆန့်ကျင်ခဲ့ကြပါတယ်။စမုနဲ့ကုံတော်ရဲ့ဒုတိယဝင်ကြီးကလည်းချက်ပြည်သူတွေအနေနဲ့ပိုလန်နိုင်ငံမှာလိုဈေးနှုန်းသင့်တဲ့ဖုန်းပေနှုန်းထားကိုလိုချင်ရင်အဲ့ဒီနိုင်ငံကိုသာပြောင်းသွားဖို့အထိပြောဆိုမှုတွေရှိခဲ့ပါတယ်။
အဲ့လိုပြောဆိုမှုတွေဟာပြည်သူလူထုကိုစော်ကားသလိုဖြစ်နေရကြောင်းမလာတဲ့ကိုစမဝင်ကြီးအဖြစ်ကနေထုတ်ပယ်လိုက်တာဖြစ်တယ်လို့ AP သတင်းမှာဖော်ပြထားပါတယ်ရှင်FARC လဝဲတပုံနေအနေနဲ့အပြည့်ခက်ရစဲမှုကိုစောင့်ကြည့်နေတဲ့ကုလသမဂ္ဂအဖွဲ့ရေးစီလက်နက်ဆော့အပ်နိုင်ပြီလို့ကိုလံဘီယာတမ်မရာဆန်တိုစ်ကပြောပါရယ်။ရင်းချင်းစာချုပ်ပါသဘောတူညီချက်အရတပုံနေဟာလာမယ့်ဆော်လာမှာအပြည့်တဲ့လက်နက်အနဲ့သွားရမယ်လို့တမ်မရာဆန်တိုစ်ကပြောပါရယ်။ကိုလံဘီယာနိုင်ငံမှာကာလရှည်ကြာဖြစ်ပွားခဲ့တဲ့ပြည်ရင်းစစ်အဆုံးသတ်ရေးအတွက်အစိုးရနဲ့ FARC လဝဲတပုံနေကြောင့်ရင်းချင်းသဘောတူညီချက်လက်မှတ်ရေးထိုးနိုင်ခဲ့ပါရယ်။အဲ့ငင်းကြေးသဘောတူညီချက်အရတပြည်လုံးမှာရှိတဲ့ FARC သဘုံနေအနေနဲ့ကုလသမဂ္ဂအပြည့်ခက်ရစဲမှုစောင့်ကြည့်ရေးအဖွဲ့ရဲ့ကုကဲမှုအောက်ကစုရဲ့စခန်းလေးမှာလက်နက်တွေလာရောက်အနှံ့ရမှာဖြစ်ပါတယ်။အဲ့နောက်မှာတော့သဘောတူညီချက်အတိုင်းသဘုံနေဟာနိုင်ငံရေးပါတီတည်ထောင်ပြီးလွတ်တော်နိုင်ငံရေးလမ်းကြောင်းကိုဝင်ရောက်ရမှာဖြစ်တယ်လို့ AP သတင်းမှာဖော်ပြထားပါတယ်ရှင်။နိုင်ငံတကာသတင်းတွေကိုတင်ဆက်ခဲ့တာဖြစ်ပါတယ်။အခစားသတင်းတွေကိုတော့ရမင်းကတင်ဆက်ပေးပါအောင်နော်။ကျေးဇူးပါတမူရေ။တင်ဆက်ပေးခြင်းနဲ့အကစားသတင်းတွေကတော့မက်ဆီကိုဘရာဇီးနိုင်ငံမှာမွေးဖွားစေခြင်းခဲ့တယ်လို့ဆိုလိုက်တဲ့ဘရာဇီးနီးပြတိုင်းတင်းမြန်မာအမျိုးသမီးအသင်းနဲ့ထိုင်းအမျိုးသမီးအသင်းတို့ခြေစမ်းပွဲနှစ်ပွဲရှင်ပြိုင်မဲ့သတင်းတွေအပါအဝင်တခြားစိတ်ဝင်စားစရာကောင်းတဲ့အကစားသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်အာဂျင်တီးနားနာမည်ကြီးကစားသမားမက်ဆီကိုဘရာဇီးနိုင်ငံမှာမွေးဖွားစေခြင်းခဲ့တယ်လို့ဘရာဇီးနီးပြတိုင်းတီးကပြောပါတယ်မက်ဆီဟာအာဂျင်တီးနားလက်ရွေးစင်အသင်းနဲ့တူပထမဆုံးအကြိမ်အဓိကဆုဖလားရရှိဖို့စောင့်ဆိုင်းနေရပေမယ့်ကလပ်အသင်းဖြစ်တဲ့ဘာစီလိုနာအသင်းနဲ့အတူဆုဖလားအမြောက်အများအပြင်ဘလွန်ဒီယောဆု၅ကြိမ်နဲ့တူဦးချင်းဆုတစ်စိတ်တွေအများပြားစခုနိုင်ခဲ့ပါတယ်ဘရာဇီးနဲ့အာဂျင်တီးနားအသင်းတို့ဟာပြိုင်ဆိုင်မှုပြင်းထန်တဲ့ပြိုင်ဘက်အသင်းတွေဖြစ်ပေမဲ့တန်ဂီကတော့မက်ဆီကိုလေးစားတယ်လို့ဆိုခဲ့ပါတယ်မက်ဆီဟာအန်အဝဲကောင်းတဲ့ကစားသမားဖြစ်ပြီးသူပြင်ပမှနေတဲ့ပုံမှန်ပုံစံတွေအပြင်သူ့ရဲ့ဖန်တီးမှုစွမ်းရည်ထူးခြားတယ်လို့တိုင်တီကပြောခဲ့ပါတယ်။လက်ရှိကမ္ဘာအကောင်းဆုံးကစားသမားနှစ်ဦးဖြစ်တဲ့စီရော်နယ်ဒူနဲ့မက်ဆီတို့ကိုနှိုင်းယှဉ်ခံရမှာလဲတိုင်တီကသူတို့နှစ်ယောက်လုံးရဲ့ပုံစံကကွဲပြားခြားနာပြီးတစ်ယောက်ကဂိုးသွင်းတဲ့သူအဆုံးသတ်တဲ့သူဖြစ်ပြီးတစ်ယောက်ကဖန်တီးမှုနဲ့မှော်အစွမ်းရှိတယ်လို့ဖြစ်တယ်လို့ဆိုခဲ့ပါတယ်ရှင်။အာဆင်နယ်အသင်းရဲ့တောင်ပြင်ကစားသမားဝဲကော့တယောက်နေရရှင်ပြိုင်ခဲ့တဲ့စက်တန်ယူနိုက်တက်နဲ့ပွဲပြီးမှစက်တန်ကစားသမားတွေရဲ့အဝတ်လဲခန်းထဲကိုသွားရောက်ခဲ့တဲ့အကြောင်းတင်ဆက်ပေးကြပါမယ်။အာဆင်နယ်အသင်းဟာအဲ့ဒီပွဲစဉ်မှာဝဲကော့ရဲ့အတွင်းကိုအပါအဝင်စက်တန်အသင်းကိုနှစ်ဂိုးပြတ်နဲ့အနိုင်ရပြီး FA ဘလားကွာတာဖိုင်နယ်ပွဲစဉ်ကိုတက်ရောက်နိုင်ခဲ့ပါတယ်။အနိုင်ဂိုးအတွင်းယူနိုင်ခဲ့တဲ့ဝဲကော့ဟာလည်းအာဆင်နယ်အသင်းရဲ့ကစားသမားဘဝအတွင်းကိုတရားပြည့်ညောက်သွားခဲ့ပြီဖြစ်ပါတယ်။ပွဲပြီးမှပဲဝဲကော့ဟာစက်တန်အသင်းရဲ့အဝတ်လဲခန်းကိုသွားရောက်ပြီးကစားသမားတွေနဲ့အမှတ်တရတပ်ပုံရိုက်အင်ဂျီပေါ်မှာလက်မှတ်ရေးထိုးမှုတွေပြုလုပ်ခဲ့ပါတယ်။ဒါကိုသစံသတင်းမှာအခုလိုပဲတင်ဆက်ထားပါတယ်ရှင်။ကျန်ရှိနေသေးတဲ့အကစားသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။မြန်မာအမျိုးသမီးအသင်းနဲ့ထိုင်းအမျိုးသမီးအသင်းတို့ခြေစမ်းပွဲနှစ်ပွဲကိုမန္တလေးတည်ရီကွင်းမှာကျင်းပသွားမှာဖြစ်တယ်လို့ဘောလုံးအဖွဲ့ချုပ်ကသတင်းထုတ်ပြန်လိုက်ပါတယ်။မြန်မာလက်ရွေးစင်အမျိုးသမီးအသင်းဟာ2018အာရှဖလားခြေစစ်ပွဲစဉ်တွေအတွက်ကြိုတင်ပြင်ဆင်တဲ့အနေနဲ့ထိုင်းလက်ရွေးစင်အမျိုးသမီးနဲ့ခြေစမ်းပွဲတွေကိုနောက်လ10ရက်နေ့နဲ့3ရက်နေ့တွေမှာရှင်ပြိုင်ကစားသွားမှာဖြစ်ပါတယ်။ဒီခြေစမ်းပွဲနှစ်ပွဲကိုညနေ9နာရီချိန်မှာစတင်ကစားမှာဖြစ်ပြီးဝင်ကြေးတွေကိုအထူးတန်း2000ကျပ်နဲ့ရိုးရိုးတန်း1000ကျပ်လို့သတ်မှတ်ထားပါဗျ။မြမအမျိုးသမီးအသင်းဟာ2018အာရှဖလားခြေစစ်ပွဲရဲ့အုပ်စုကကြီးမှာအင်ရှင်ဗီယက်နမ်၊အီရန်၊ဆီးရီးယား၊စင်ကာပူတို့နဲ့အုပ်စုတွေကြာရောက်နေပါဗျ။ဒီပွဲစဉ်တွေကိုဧပြီလ3ရက်နေ့ကနေ17ရက်နေ့အထိကျင်းပသွားမှာဖြစ်ပြီးအုပ်စုထိပ်ဆောင်ကအသင်းတစ်သင်းနဲ့သာနောက်ဆုံးအဆင့်ပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်ခွင့်ရမှာဖြစ်ပါတယ်ရှင်။AFC Cup အုပ်စုပွဲစဉ်တိုင်းအနိုင်ရဖို့အသင်းအနေနဲ့အစွမ်းကုန်ကြိုးစားသွားမယ်လို့ရတနာဘုံအသင်းရဲ့နှီးပြချုပ် Mr. Rini ကပြောပါရယ်။ရတနာဘုံအသင်းဟာဒီကနေ့မှာ AFC Cup အုပ်စုအဖွင့်ပွဲစဉ်အဖြစ်စင်ကာပူကလပ်အသင်းဖြစ်တဲ့ Home United အသင်းနဲ့ရှင်ပြိုင်ရမှာဖြစ်ပါရယ်။သူတို့အသင်းမှာဘလို့နိုင်ငံခြားသားကစားသမားတွေရဲ့ပါဝင်နေပါစေအသင်းမှာရှိတဲ့ကစားသမားတွေရဲ့အရေးချင်းတဲ့ကြိုးစားမှုအပေါ်အပြည့်အဝယုံကြည်တယ်လို့ Rini ကပြောပါရယ်။အုပ်စုထဲမှာ၃သင်းပဲရှိတဲ့အတွက်အမာရင်းခံလို့မရပဲပွဲစဉ်တိုင်းကအရေးကြီးတယ်လို့ရီနီကဆိုခဲ့ပါဗျ။
ရတနာဘုံအသင်းဟာဒီပွဲမတိုင်ခင်အာရှချန်ပီယံလိဒုတိယအဆင့်ခြေစစ်ပွဲအဖြစ်ထိုင်းကလပ်စုခိုတိုင်းအသင်းနဲ့ရှင်ပြိုင်ခဲ့ရာအရင်းနှင်းခဲ့တဲ့အတွက်အခုလို AFC ကပ်ပြိုင်ပွဲကိုစင်ပြီးကစားရမှာဖြစ်တယ်လို့သိရပါတယ်ရှင်။အားကစားသတင်းတွေကိုတင်ဆက်ပေးကြတာပဲဖြစ်ပါတယ်။ဒီကနေ့ည9:00နာရီမှာလည်းသတင်းစီစဉ်သစ်တွေကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ဆောင်ရွက်ကြည့်ရှုနိုင်ပါတယ်။ပရိသတ်များအားလုံးရှင်းလင်းချမ်းမြေ့ကြပါစေရှင်။